Photoshop မှာ type 2နဲ့စာရေးတဲ့အခါ font တွေကမကြည်မလင်နဲ့အခုလိုမျိုးမှုံဝါးနေတယ်ဆိုလို့ရှိရင်ဖြည့်ရှင်းနိုင်တဲ့နည်းလမ်းလေးတွေကို sharing လုပ်ပေးချင်ပါတယ်အခုလို font တွေမှုံဝါးနေတာမျိုးဒါမှမဟုတ်အနားစွန်းတွေကမတိမတက်နဲ့ဖွာနေတယ်ဆိုတာကဖြစ်နိုင်ခြေ2မျိုးရှိပါတယ်ပထမတစ်ခုကတော့ကျွန်တော်တို့စာရေးတဲ့အခါမှာ type ရဲ့ option တစ်ခုဖြစ်တဲ့ anti aliasing မှာ non ဖြစ်နေလို့ဖြစ်ပါတယ်အဲ့တော့ဒီနေရာမှာ sharp ဒါမှမဟုတ် smooth ကိုရွေးလိုက်မယ်ဆိုလို့ရှိရင်အနားသားတွေဖွာထွက်နေတာမျိုးမှုံဝါးနေတာမျိုးတွေမရှိတော့ပါဘူးနောက်တစ်ခုကတော့ဒီဘက် document မှာဆိုလို့ရှိရင် anti aliasing မှာ sharp ပြောင်းထားပေမဲ့စလုံးတွေကဝါးနေတော့မှာပဲအဲ့ဒါကဘာကြောင့်လဲဆိုလို့ရှိရင်တော့ canvas size ကြောင့်ဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် canvas size က200 pixel ပဲရှိပါတယ် canvas size အရန်သေးနေတဲ့အခါမှာလည်း fit screen view နဲ့ကြည့်မယ်ဆိုလို့ရှိရင်တော့အခုလိုပဲမှုံဝါးနေပါလိမ့်မယ် actual size ကိုပြောင်းကြည့်လိုက်မယ်ဆိုရင်တော့ကြည်လင်သွားတာကိုတွေ့ရပါလိမ့်မယ်ဒီလိုအခြေအနေမျိုးမှာဆိုရင်တော့ canvas size နဲ့ resolution ကိုပြင်ပေးဖို့လိုအပ်ပါတယ်နောက်ဆုံးတစ်ခုကတော့စာသားကိုအဓိကအသားပေးထားတဲ့ design မျိုးတွေကို save လုပ်တဲ့အခါမှာ JPEG နဲ့သိမ်းမဲ့အစား PNG format နဲ့သိမ်းဖို့အကြံပေးချင်ပါတယ် PNG format က image ရဲ့ data information တွေကိုမဆုံးရှုံးအောင်အကောင်းဆုံးထိန်းသိမ်းပေးထားတဲ့အတွက် file size တော့အနည်းငယ်ပိုကြီးပါလိမ့်မယ်ဒါကတော့ Photoshop မှာ text တွေမှုံဝါးနေတဲ့အခါကြည်လင်ပြတ်သားအောင်လုပ်ပေးနိုင်မယ်နည်းလမ်းတွေပဲဖြစ်ပါတယ်